လွန်ခဲ့တဲ့နှစ်ခန့်လောက်ကကျွန်တော်မြို့ငယ်လေးတစ်မြို့ကိုပြောင်းရွှေ့ခဲ့ပါတယ်။မြို့လေးကလူဦးရေလည်းနေတာကြောင့်တိတ်ဆိတ်ပြီးခြောက်ကပ်နေခဲ့ပါတယ်။ကျွန်တော်အသေးစားလေးဝတ်ရုံလေးကိုသွားခဲ့ပြီးတော့အဲဒီမှာအသုံးပြုသူအနေငယ်သားရှိခဲ့ပါတယ်။ကျွန်တော်ဂျင်ကိုသွားလိုက်တဲ့အဲဒီမှာလူတစ်ယောက်ဒါမှမဟုတ်2ယောက်လောက်သာရှိနေတတ်ပါတယ်။ဂျင်ကပြပြင်ထိန်သိမ်းမှုမရှိတာကြောင့်ညစ်ပတ်နေပြီးတော့တယောက်ယောက်ရဲ့ချွေးနှံလိုမျိုးအနက်မျိုးရနေတတ်ပါတယ်။ကျွန်တော်အဲ့ဒီဂျင်ကို2လလောက်အသုံးပြုခဲ့ပေမဲ့လည်းကျွန်တော်ဘာမှမတက်မြောက်ခဲ့ပါဘူး။နီးပြဆရာကလည်းအဲ့ဒီမှာအမြဲတမ်းရှိမနေခဲ့ပါဘူး။ဘာမှမရှိတဲ့ဂျင်ကိုသွားပြီးကျွန်တော်ကိုယ့်ဘာသာတယောက်တည်းပဲလေ့ကျင့်ခဲ့ရပါတယ်။ကျွန်တော်အိမ်နာတစ်ဝိုက်မှာဒီဂျင်တစ်ခုပဲရှိတာကြောင့်ကျွန်တော်မှရွေးချယ်စရာမရှိပဲအဲ့ဒီကိုပဲသွားနေရတာပဲဖြစ်ပါတယ်။ဒါကြောင့်ကျွန်တော်လေ့ကျင့်ကန်သုံးပစ္စည်းတွေကိုတေချာအသုံးပြုခဲ့ပါတယ်။နောက်ထပ်ကောင်းတာတစ်ခုကအဲ့ဒီမှာလက်ဝဲထိုးတဲ့အိတ်တွေအများပြားရှိနေပြီးပုံမှန်အခြားလက်ဝဲအိတ်တွေထက်ပိုပြီးနူးညံ့ပါတယ်။ဒါကဈေးကြီးရဲ့လက်ဝဲအိတ်တွေကိုအသုံးပြုထားဟန်ပေါ်ပါတယ်။နီးပြကကျွန်တော်ကိုတွေးလိုက်တာအစ်ဆက်ကြီးတွေနဲ့ကြည်နေတတ်ပါတယ်။ဘာပဲဖြစ်ဖြစ်ဒါကကိစ္စတော့မရှိပါဘူး။ကျွန်တော်လုပ်စရာရှိတာကဒီဂျင်မှာလေ့ကျင့်ခန်းလုပ်ဖို့ပါပဲ။ဒီနေ့ထူးဆန်းတာတစ်ခုဖြစ်ပျက်ခဲ့ပါတယ်။ရဲတွေကဂျင်ကိုရုတ်တရက်ရောက်လာကြပြီးတော့နီးပြကိုမိကုန်းနေအများကြီးမင်းနေခဲ့ပါတယ်။ရဲတွေကဒီမြို့ငယ်လေးမှာလူတွေအဆက်မပြတ်ပြောက်နေတဲ့အကြောင်းကိုပြောပြလာပါတယ်။အဲဒီနောက်ရာဇဝတ်ကောင်ဟာဒီနားတစ်ဝိုက်မှာရှိနေကြောင်းကိုလည်းကောက်ချက်ချခဲ့ကြပါတယ်။ရဲတွေကလူသက်သမားကိုလိုက်ရှာနေခဲ့ကြပြီးတော့ဖမ်းလို့တော့မမိသေးပါဘူး။ဒါကအကြောင်းပြချက်မရှိဘဲအနေငယ်ကြောက်စရာကောင်းနေခဲ့ပါတယ်။ဒါပေမဲ့ငါကတတိရှိတဲ့ယောက်ျားတစ်ယောက်ပဲလို့တွေးပြီးတော့အဲဒီကြောက်စိတ်တွေကိုဖယ်ထုတ်ပစ်လိုက်ပါတယ်။ဒီလိုနဲ့အချိန်တွေကုန်ခဲ့ပြီးတဲ့နောက်ကျွန်တော်ဖုံးစံအတိုင်းလေ့ကျင့်ခန်းလုပ်ဖို့အတွက်ထွက်လာခဲ့ပြီးတော့ရဲရီရဲ့ကားကိုဂျင်အရှိမတွေးလိုက်ရပါတယ်။ကျွန်တော်ဘာမှမကူညီနိုင်ပေမဲ့လည်းတည်ကျင်စိတ်ကြောင့်အနားကိုတိုးသွားတဲ့အခါအံ့ဩသွားခဲ့ရပါတယ်။နီးပြဆရာကိုဖမ်းထားကြပြီးတော့ရဲရီကကျွန်တော်ဂျင်ထဲဝင်မှာကိုတားလိုက်ကြပေမဲ့ဖြစ်ပျက်နေရတွေကိုကျွန်တော်တေချာပေါက်မြင်နေရပါတယ်။ဒီနေရာချင်းချင်းလေးကနေကျွန်တော်အထက်ကအရာတွေကိုမြင်နိုင်ပါတယ်။အဲ့ဒါကတော့ရဲတွေကလက်ဝဲအိတ်ထဲကနေလူသေးအလောင်းခန္ဓာကိုယ်တွေကိုဆွဲထုတ်နေတာပဲဖြစ်ပါတယ်။ဂျင်မြဲလက်ဝဲအိတ်ထဲမှာပျောက်ဆုံးနေတဲ့သူတွေရဲ့ခန္ဓာကိုယ်တွေကိုတွေ့ရှိခဲ့ရပါတယ်။နီးပြဟာမြို့ငယ်လေးတွေကလူ6ယောက်ကိုတက်ခဲ့တဲ့အကြောင်းကိုရဲတပ်ဖွဲ့ကစုံစမ်းဖော်ထုတ်ခဲ့ပါတယ်။အဲဒီနောက်ရဲတွေရဲ့စစ်ဆေးမှုကနေရှောင်နိုင်အောင်လူသေးအလောင်းတွေကိုလက်ဝဲအိတ်ထဲမှာတင်ထားခဲ့ပါတယ်။ရဲတွေကစစ်ဆေးမိမြတ်တဲ့အခါမှာကျွန်တော်ထိတ်လန့်ပြီးတော့ကြောက်ရွံ့နေခဲ့ပါတယ်။ရုတ်တရက်တစုံတစ်ခုကိုကျွန်တော်တွေးမိလိုက်ပါတယ်။ဆိုလိုတာကကျွန်တော်လက်ဝဲအိတ်တွေကိုထိုးလိုက်တဲ့အခါမှာခံစားရမှုကျွန်တော်ချက်ချင်းပဲခေါင်းထဲကထုတ်လိုက်ပါတယ်။အဲဒီလိုဖြစ်ပျက်ပြီးတဲ့နောက်ကျွန်တော်စိတ်ဒဏ်ရာရခဲ့ပါတယ်။လက်ဝဲထိုးတာကိုရင်နာခဲ့ပြီးတော့ကျွန်တော်အခြားတစ်နေရာကိုပြောင်းရွှေ့ခဲ့ပါတယ်။ဒါပေမဲ့ကျွန်တော်အဲဒီထူဆန်းတဲ့ဂျင်ရဲ့ထူဆန်းတဲ့အနက်သက်ကိုဘရောမှမေးမရနိုင်ခဲ့ပါဘူး။အနက်ကျွန်တော်တယောက်ယောက်ရဲ့ချွေးနှံလို့ထင်ခဲ့တဲ့အနက်ဒါကကျွန်တော်အသက်16နှစ်အရွယ်လောက်တုန်းကဖြစ်ပျက်ခဲ့တာပါဒီလိုဖြစ်ပျက်မျိုးကျွန်တော်စီမှာဖြစ်လိမ့်မယ်လို့တခါမှမတွေးခဲ့ဘူးသိပ္ပံစိတ်ကူးရင်စာအုပ်တွေကကျွန်တော်အနှစ်သက်ဆုံးအမျိုးအစားဖြစ်တာကြောင့်အဲဒီစာအုပ်တွေကိုစာကြည့်တိုင်းမှာရှာနေခဲ့ပါတယ်ကျွန်တော်စာအုပ်တွေကိုဖြတ်ပြီးတော့ရှာနေတဲ့အချိန်မှာစာအုပ်တွေကြားထဲကနေအသက်50လောက်အရွယ်ရှိတဲ့အဖိုးကြီးကရုတ်တရက်ပေါ်လာခဲ့ပါတယ်သူကအလုပ်သမားတွေကတယောက်ဖြစ်မဲ့ထင်တာကြောင့်သိပ္ပံစာအုပ်တွေကဘယ်နှမှာရှိတယ်လို့ကျွန်တော်မေးလိုက်ပါတယ်သူကအဲဒီစာအုပ်တွေရှိတဲ့နေရာကိုညွှန်ပြပါတယ်ကျွန်တော်ကျေးဇူးတင်စကားဆိုလိုက်ပြီးတော့သူညွှန်ပြတဲ့နေရာကိုသွားခဲ့ပါတယ်။အဲဒီနောက် Star Wars စာအုပ်ကိုရှာတွေ့ခဲ့ပါတယ်။စပွဲရှိမှာပဲကျွန်တော်အဲဒီစာအုပ်ကိုငှားဖို့စိတ်လှုပ်ရှားနေခဲ့ပါတယ်။အင်ကိုပြန်ဖို့15မိနစ်လောက်လမ်းလျှောက်ရပါတယ်။10မိနစ်လောက်ကြာတော့အကြောင်းပြချက်မရှိပဲနောက်ကိုလှည့်ကြည့်လိုက်တဲ့အချိန်မှာကျွန်တော်နောက်ကိုလိုက်နေတဲ့အနက်ရောင်ဖန်ကားတစ်စီးကိုတွေ့လိုက်ရပါတယ်။ဒါကကျွန်တော်အတွက်တကယ်ကိုစိတ်မသက်မသာဖြစ်စေပါတယ်။ကျွန်တော်အဲဒီကားရက်သွားဖို့မျှော်လင့်နေခဲ့ပြီးတော့နောက်ကို9ချိန်တည်းမကလှည့်ကြည့်ပေမဲ့လည်းတေချာပေါက်အနောက်ကလိုက်နေခဲ့ပါတယ်။ဖန်ကားကမှီလာတဲ့အခါကျွန်တော်စပင်တွေထောင်သွားခဲ့ပါတယ်။ကားသမားကမှတ်တကားကိုချလိုက်တဲ့အခါစာကြည့်တိုင်းမှာတွေ့ခဲ့ရတဲ့အဖိုးကြီးကိုတွေ့လိုက်ရတာကြောင့်အရန်ကိုအံ့ဩသွားခဲ့ပါတယ်။ဘာကြောင့်ကျွန်တော်နောက်ကိုလိုက်နေလဲလို့မေးတဲ့အခါကျွန်တော်အိမ်ကိုဘေးကင်းကင်းနဲ့တေချာပြန်ရောက်ရလားဆိုတာသိချင်လို့ဆိုပြီးပြန်ဖြေခဲ့ပါတယ်။သူလိမ့်နေရဆိုတာကျွန်တော်သိပေမဲ့ရွေးချယ်စရာမရှိတာကြောင့်အိမ်ကိုလမ်းဆက်လျှောက်ခဲ့ပါတယ်။အိမ်ပြန်ရောက်တဲ့အခါကျွန်တော်မိဘတွေကိုသူ့အကြောင်းပြောပြလိုက်ပါတယ်။နောက်ဆိုဘလောက်ပဲနီနီနာနာကိုသွားကားနေပဲသွားရမယ်လို့ကျွန်တော်မိဘတွေကပြောပြီးကျွန်တော်လည်းဒါကပြီးဆုံးသွားပြီလို့ထင်ခဲ့ပါတယ်။ဒီ
ဒီဇလန်မှာတကယ်တမ်းကြောက်စရာကောင်းစီတာကအဲဒီညပြီးတဲ့နောက်ကျွန်တော်အခန်းထဲမှာဗီဒီယိုဂိမ်းကစားနေတဲ့အချိန်ဂိမ်းထဲကိုအာရုံရောက်နေတော့ပြတင်းပေါက်တကားခောက်တန်ကြားလိုက်ရပါတယ်ဘသူများလဲဆိုပြီးလိုက်ကဖွင့်ကြည့်လိုက်တော့စာကြီးတိုင်းမှာတွေ့ခဲ့ရတဲ့ကြောက်စရာကောင်းတဲ့အဖိုးကြီးကပစ္စတိုတစ်လက်ကိုကင်ထားတာကိုတွေ့လိုက်ရပါတယ်တက်တီရီဘလို့ရှိလာလဲမသိပေမဲ့ကျွန်တော်ဒေါသထွက်ပြီးတော့ပြတင်းပေါက်တကားကိုဖွင့်ကအဲ့ဒီအဖိုးကြီးကိုမြေပြင်ပေါ်လဲကျအောင်လက်သီးနဲ့ထိုးပစ်လိုက်ပါတယ်ကျွန်တော်အခန်းကဒုတိယရက်မှာရှိပြီးတော့ဖြစ်ပျက်သမျှတွေကိုပြောပြဖို့အတွက်ကျွန်တော်မိမတွေရဲ့အခန်းကိုသွားခဲ့ပါတယ်ကျွန်တော်အမေကချက်ချင်းရဲခေါ်လိုက်ပြီးတော့10မိနစ်အတွင်းရောက်လာခဲ့ကြပါတယ်အဲ့ဒီအဖိုးကြီးကကျွန်တော်တို့ခြံအနောက်ထက်ကခြုံပုတ်ထဲပုံးနေတာကိုရှာတွေ့ခဲ့ကြပါတယ်အဲ့ဒီနောက်သူဟာအဖမ်းခံခဲ့ရပါတယ်နောက်မှသူဟာစာကြီးတိုင်းမှာအလုံးလုံးတဲ့သူမဟုတ်မှန်းသိရှိခဲ့ရပါတယ်ပြီးတော့သူဟာလူသက်မှုပြန်ပေးဆွဲမှုမရိမှုအပြင်အခြားပြစ်မှုမှတ်တမ်းတွေပါရှိတယ်ဆိုတာသိလိုက်ရပါတယ်အဲ့ဒီချိန်တုန်းကသူသာသူ့ရဲ့တနက်ကိုမြောက်လိုက်တဲ့အချိန်ကျွန်တော်ပြတင်းပေါက်စီပြေးသွားခဲ့မယ်ဆိုရင်ကျွန်တော်ကသူ့ရဲ့နောက်ထပ်တာကောင်ဖြစ်သွားခဲ့မယ်ဆိုတာအသိကြပါပဲဒီဖြစ်ပျက်ကစက်တင်ဘာလကုန်ပိုင်းလောက်ကျမရဲ့ခွေးလေးဘာဘာနဲ့လမ်းလျှောက်ထွက်ခဲ့တော့ကအချိန်မှာဖြစ်ပျက်ခဲ့တာပါအရင်ဆုံးပြောပြချင်တာကဘာဘာက12ပေါင်လောက်သာလေးတဲ့ချီဝဝအဆက်လေးဖြစ်ပါတယ်ကျမကိုယ်တိုင်ကလည်းလူကောင်ခက်သေးသေးပါပဲကျမကကယ်လီဖိုးနီးယားရဲ့အတော်လေးဘေးကင်းတဲ့နေရာမှာနေတာကြောင့်ညဘက်ကျမရဲ့ခွေးလေးနဲ့အတူလမ်းလျှောက်ထွက်တာကအရန်စိုးရင်စရာမရှိပါဘူးလွန်ခဲ့တဲ့တစ်ပတ်လောက်ကကျမဘာဘာနဲ့အိမ်ပြန်လမ်းမှာသူတခုခုကြောင့်စိတ်ဆိုးနေပုံပေါ်တာကိုသတိထားမိခဲ့ပါတယ်တော်တော်ကိုမောင်နေခဲ့ပြီးတော့လမ်းမီးအလေးအောင်ကြောင့်သာဘာလဲဆိုတာမြင်နိုင်ခဲ့တာပါခဝေးဝေးလောက်မှာ73နှစ်ရွယ်ကောင်မလေးတယောက်ကျမတို့စီလမ်းလျှောက်လာနေတာကိုတွေ့ခဲ့ရပါတယ်သူကကျောင်းဝတ်ဆောင်လို့ထင်ရတဲ့အဖြူရောင်အင်ကြီးစကတ်အနက်ဒူးကောင်းထိရှိတဲ့ခြေအစင်းနဲ့အနက်ရောင်မေရီဂျင်ဖက်နက်ကိုဝတ်ဆင်ထားပြီးတော့ကျမထက်အရက်အနေငယ်ပူပါတယ်ဘာဘာကပို့ပြီးတော့ရန်လိုတဲ့အတန်နဲ့ဟောင်းနေခဲ့ပါတယ်သူဘယ်တော့မှအဲ့ဒီလိုမဖြစ်ခဲ့ဘူးတာကြောင့်ဒီကောင်မလေးနဲ့ပတ်သက်ပြီးတော့တခုခုလွဲနေရလို့ခန်းစားမိခဲ့ပါတယ်အနိကကြည့်လိုက်တဲ့အချိန်မှာသူမရဲ့မူမမှန်တဲ့ပုံစံကိုသတိထားမိခဲ့ပါတယ်သူမပုံကခေါင်းငုပ်ထားပြီးတော့9မိနစ်တခါတိုင်းအကျော်ဆွဲပြီးတော့တွန်းလိန်နေတဲ့ပုံပေါ်ပါတယ်သူမရဲ့ညာလက်ကအိတ်ကက်ထဲထည့်ထားပြီးတော့အဲ့ဒါကတစုံတစ်ခုကိုကင်ထားတဲ့ပုံပေါ်ပါတယ်အခုသူမကိုတေချာမြင်နိုင်တဲ့အခါသူမမှာဆေးကက်နေတဲ့အနက်ရောင်သပင်အရှိကြီးတွေရှိပြီးတော့ရှေ့စမိတ်ကသူမမျက်လုံးတွေကိုဖုံးထားပါတယ်ပြီးတော့သူမရဲ့နှာခေါင်းနဲ့ပါးစပ်ကိုမတ်နဲ့ကာထားတာကြောင့်သူမမျက်နှာကိုလုံးဝမမြင်ရပါဘူးဒါကကျမကိုတကယ်ထိတ်လန့်စေပါတယ်တိတ်ဆိတ်နေတဲ့လမ်းမှာဘာဘာရဲ့တန်ကခက်တူတူဟောင်းနေပါတယ်ခြေလမ်း9လမ်းလောက်အကွာရောက်တဲ့အချိန်မှာသူမရဲ့လက်ထဲမှာဘာရှိလဲဆိုတာတွေ့ခဲ့ရပြီးတော့အဲ့ဒါကခေါဖုံးတစ်လုံးဖြစ်နေခဲ့ပါတယ်သူမဘေးကဖြတ်သွားတဲ့အခါညစ်ပတ်နေတဲ့ရှေ့စမိတ်ကြားကနေချောင်းကြီးနေတဲ့သွေးစွန်းနေတဲ့မျက်လုံးတစ်စုံကိုတွေ့ခဲ့ရပါတယ်ကျမရဲ့ထိတ်လန့်မှုကအရှိန်မြင့်တက်လာခဲ့ပါတယ်သူမကပြန်လှည့်လာခဲ့ပြီးတော့ကြောက်စရာကောင်းစွာကျမနောက်ကိုလိုက်လာခဲ့ပါတယ်ကျမမငိုမိအောင်ကြိုးစားရင်ဘဘရဲ့ကြိုးကိုဆွဲလာခဲ့ပါတယ်ဘဘကဆွဆွဲငင်ငင်အတန်ထွက်ကစက်တိုက်ကိုဟောင်းနေခဲ့ပါတယ်အဲဒီနောက်အနောက်ကနေကောင်မလေးရဲ့စကားပြောတန်ကိုကြားခဲ့ရပါတယ်ဟုတ်တယ်ငါသူမကိုရှာတွေ့ပြီးဘာဆက်လုပ်တင်လဲအဲဒီနောက်ကျမဘဘကိုကောက်ချီလိုက်ပြီးတော့အိမ်ကိုစပြေးပါတော့တယ်နောက်ပြန်လှည့်ကြည့်လိုက်တော့ဖုန်းကိုနားနားကပ်ပြီးတော့ရင်းသက်စွာနဲ့လမ်းလျှောက်လာပြီးကျမကိုစိုက်ကြည့်နေတာကိုတွေ့ခဲ့ရပါတယ်ကျမရွေးချယ်စရာမရှိပဲဆက်ပြေးနေခဲ့ပြီးတော့ငိုတာမရက်ခဲ့ပါဘူးနောက်ဆုံးအိမ်ကိုရောက်တဲ့အခါဖြစ်ပျက်သမျှအကုန်ကိုပြောပြခဲ့ပါတယ်ဒါပေမဲ့ဒါကဟော်လိုဝင်းရဲ့နောက်ပြောင်မှုတစ်ခုပဲလို့အမေကယုံကြည်ခဲ့ပါတယ်ဒါကြောင့်ကျမတို့ဘယ်တော့မှတော့ရဲမခေါ်ခဲ့ဘူးကံကောင်းထောက်မောက်စွာနဲ့ပဲကျမသူ့ကိုထပ်မတွေ့ရတော့ပါဘူးဒါပေမဲ့တေချာတာတစ်ခုကညဘက်တွေကျမဘယ်တော့မှလမ်းမလျှောက်တော့ဘူးဆိုတာပါပဲဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်တင်ဆက်တဲ့ဗီဒီယိုလေးကိုသဘောကျနေတဲ့တဲ့ဆိုရင် like လေးနှိပ်သွားပြီးတော့ channel လေးကို subscribe လုပ်သွားပေးကြဖို့တောင်းဆိုချင်ပါတယ်နောက်ထပ်ဗီဒီယိုအသစ်တွေလည်းအများကြီးတင်ဆက်ပေးသွားပါအောင်မယ်